နေထိုင်အောင်လို့ပဲရှေးကပတ်ပဲရှင်သူကတော့2019ခုနှစ်ကရှေးကပတ်ကိုရရှိခဲ့ပါလေရန်စင်ငိုင်းကလပ်ကိုကိုစားပြုတဲ့ရှေးကပတ်ပဲရှင် So we ကျွန်တော်တို့ရွှေခွဲပန်ချင်းချင်းရင်းဆိုင်ရှင်ပြန်ပါတော့ပဲအခုပွဲစဉ်ကိုလေဆရာဦးတော်နီဆရာဦးတော်တို့အဖွဲ့မှဆက်လက်ပြီးတော့ဆောင်ရွက်ပေးပါရန်လေးစားစွာပန်ကြားပါတယ်ကျွန်တော်ဆရာပါခင်ဗျာကျွန်တော်ပွဲစဉ်နံပါတ်2မှာရှင်ပြန်ထွက်တဲ့လင်းတော်တောင်လေးနဲ့သိုးဝင်းတန်ရန်စင်ကျင်းတို့အတွက်လင်းလုံးတန်6ပေါက်တက်တီဆန်းစွာချိပင်းမြောက်စားပါအောင်ခင်ဗျာကျေကပ်ချန်ပီယံလူပဲဖြစ်ပါခင်ဗျာအပြာတော့ဟာရှင်ပြန်ထွက်တဲ့ပဲစိုးဝင်းတဲ့ရန်စင်ကြီးတွေရောသားစီယာလင်းလုံးန6ပေါင်တိတ်တူတန်းဆိုလည်းချင်းမြင်မြောက်စားပါအောင်ခင်ဗျာโอ้เลยครับเนี่ยโอ้โหมีครับเนี่ยไต่โกมีครับเนี่ยฮ่า
ပြောချင်းပဲဖြစ်ပါတယ်ခင်ဗျာ
妈妈跟着毛爷咯，人生最干的呢，大的干的，来，
ပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာ။နေရာယူမယ်ခင်ဗျာ။ဝိသေသမဏေနင်းထက်အောင်တောင်ကလေးနဲ့
ဆိုဝင်တဲ့ရန်စင်တဲ့လို့ရှင်းပြရွဲ့တယ်ပါအားကြီးပြီးမြောက်တော့လည်းပဲတရားတော်ရှုံးတဲ့ဘောတွေအလူးလည်းနဲ့ပူရတဲ့ပဲပြပါခင်ဗျာတော်လားစီဘေးကင်းသွားပြီခင်ဗျာလေးကြီးလည်းချင်းပြပါခင်ဗျာ